ိတ်ခန်းကိုအိတ်ဖို့အတွက်ပဲသုံးရင်သုံးပါဒါမှမဟုတ်ချစ်သူအတွက်အချိန်ပေးဖို့သုံးပါအိတ်ခန်းထဲမှာညအိတ်ခန်းဒီဖုန်းယူထားတာအိတ်ရပေးမှာဖုန်းထားတာမျိုးမလုပ်ပါနဲ့အဲ့ဒီကထွက်တဲ့ wave တွေကကျွန်တော်တို့ရဲ့နှင်းနှင်းချက်ချက်အိတ်ဆက်မှု quality ကိုရော့ကျစေတယ် stem cell အသစ်တွေကို create လုပ်ပေးတဲ့ process ကိုနှေးသွင်းစေ stem cell အသစ်တွေ create လုပ်တာ production ဖြစ်တာနည်းလာပြီဆိုရင်ကျွန်တော်တို့ရုတ်ကျလွယ်တယ်ဟိုမင်းလွယ်နေနေကြကြအိမ်မပြောဘူးဆိုတော့နောက်နေ recover စီမဖြစ်ဘူး energy လုံးနေမယ်။နောက်အဲ့ရနာမှာဖုန်းထားခြင်းအချင်းတကူကမနှက်မိုးလင်းတာနဲ့ဖုန်းကိုကောက်ပြီးနိုင်ကြည့်လိုက်မယ်ပြီးရင် message ဖတ်လိုက်မယ်ဆိုတော့ပြောသလား။အဲ့ဒီဟာကကျွန်တော်တို့အဲ့ရထထခြင်းမှာကျွန်တော်ရဲ့မသိစိတ်ကိုတန်းသွားစေတဲ့အုံတော်ရဲ့ state က alpha wave state မှာရှိနေတယ်။အဲ့ဒီအချိန်မှာကျွန်တော်တို့တကယ်လုံးတင်တာဒီတရားထိုင်တာအသက်ရှူလေ့ကျင့်ခန်းလုပ်တာ gratitude ကျေးဇူးတင်ခြင်းနဲ့နေ့တစ်နေ့ကိုစတင်ပါကျွန်တော်ရဲ့တနေ့တာဆုံးဖြတ်မှုတွေစွမ်းဆောင်ရည်တွေအကောင်းဆုံးဖြစ်မှာဖြစ်ပါတယ်အဲ့တော့ဖုန်းအနားယူထားခြင်းအိမ်ခန်းထဲထားခြင်းအိပ်ရာပေးထားခြင်းကလို့ပါလို့ပြောချင်ပါတယ်အဆင်ပြေ yes လို့မှတ်ပေးပါကျေးဇူးတင်ပါတယ်